အခရီးလိုက်စားမှုနဲ့ဖမ်းဆီးထားတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုစစ်တရားရုံးနဲ့တရားစီရင်ပြီးထောင်ဒဏ်တသက်ချွန်းချမှတ်မှုဟာပြည်တံတွေရှော့ပေါ်ချတာပြီးပွင့်လင်းမြင်သာမှုမရှိဘူးလို့ဝေဖန်နေကြပါတယ်ထောင်နံပြည်နယ်ချခံခဲ့ရတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ဟာနိုင်ငံတော်တစ္ဆာဖောက်ပြမှုစစ်စည်းကမ်းဖောက်ပြမှုတစိုးလက်ဆောင်ရယူမှုနိုင်ငံခြားသုံးငွေတရားမဝင်လက်ဝဲထားမှုအပါအဝင်အခြားဆွဆွဲချက်တွေနဲ့စစ်တရားရုံးကထောင်နံတသက်တချွန်းချမှတ်လိုက်တာပါဒါဟာနှစ်ပေါင်းများစွာအတွင်းကြီးတက်ရဲ့နံပါတ်၄အဆင့်စစ်ဦးစီးအရာရှိချုပ်ကြီးတဦးကိုအာဏာအလွဲသုံးစားမှုနဲ့ထောင်ချလိုက်တာဖြစ်ပြီးစစ်ကောင်စီရဲ့ညင်ညာချက်အရသူဟာအနှစ်20နဲ့ညီမျှတဲ့ထောင်နံတသက်ကိုကြားခံရမှာဖြစ်ပါတယ်တခိုးကြီးကတခိုးလေးကိုအေးအေးယူတဲ့ပုံစံမျိုးပါပဲဒီထက်မပိုဘူးလို့တော့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်နောက်ပြီးတော့မင်းအောင်လှိုင်ဟာသူ့ရဲ့အာဏာကိုဟိုပြကျင်တဲ့သဘောတရားတွေလည်းပါတယ်လို့မြင်တယ်ပေါ့နော်အဓိကတော့ဒီစစ်ဘုတ်ချုပ်ထင်ရှားတယ်မှာသူ့ရဲ့အာဏာဟာဘယ်လောက်ရှိတယ်သူ့ရဲ့လုံပိုင်ခွင့်ဟာဘယ်လောက်ရှိတယ်ဆိုရယ်ပုံမှာလည်းမူတည်မယ်လို့တော့ကျွန်တော်ကတော့ထင်တယ်ပေါ့နော်နောက်ပြီးတော့ဒီလိုမျိုးဟိုအေးအေးယူလိုက်ခြင်းအပြင်ပေါ့နော်သူ့ရဲ့ဟိုစစ်ကောင်စီစစ်ကောင်စီထောက်ခံသူတွေရှားတယ်မှာရောသူ့ပေါ်ပေါ့နော်ဟိုယုံကြည်မှုနဲ့ဟိုဘယ်လောက်မြင့်တက်သွားမလဲဆိုတာလေသူအနေနဲ့ကြည့်မယ်လို့ကျွန်တော်အနေနဲ့မြင်တယ်ပေါ့နော်စီးပွားရေးလုပ်ငန်းရှင်တွေကိုဖမ်းဆီးစစ်ဆေးမှုရဗိုလ်မှူးချုပ်ဟောင်းရန်အောင်စိုးကအရင်ဖမ်းဆီးခံရတာဖြစ်ပြီးသူ့ရဲ့ထွက်ဆိုချက်အရဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းရဲ့လက်စားမှုတွေပါပေါ်ပေါက်လာတာဖြစ်ပါတယ်စက်တင်ဘာ19ရက်မှာဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုစတင်စစ်ဆေးပြီး၃ပတ်အတွင်းအခုလိုအရေးယူတာလည်းဖြစ်ပါတယ်စီဦးသည့်ရာရှိချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာစစ်တပ်တစ်ခုလုံးမှာနံပါတ်6အဆင့်မှာရှိပြီးသူ့အထက်မှာ5ဦးပဲရှိပါတယ်။စစ်တပ်ကတူအပတ်စဉ်30ဆင်းဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာအယောက်20ဝန်းကျင်လောက်ရှိတဲ့ဒုတိယဗိုလ်ချုပ်ကြီးတွေထဲမှာယာရုနေရအမြင့်ဆုံးဖြစ်သလိုစစ်ကောင်စီထဲမှာလည်းနံပါတ်5ဖြစ်ပါတယ်။ကြီးတက်မှာဆိုရင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းညီနိုင်ကုတ်ကရဲမှုကြီးရည်လေးဗိုလ်ချုပ်ကြီးမမောင်အေးတို့ပြီးရင်နံပါတ်4အဆင့်ရှိသူပါအခုလိုထိပ်ပိုင်းခေါင်းဆောင်တရားကိုထောင်နဲ့အပြစ်ပေးအရေးယူမှုပြုလုပ်တာဟာသူတို့ချင်းအကျိုးစီးပွားထိခိုက်မှုတွေရှိလာတာကြောင့်အရေးယူခြင်းဖြစ်တယ်လို့စီရီယန်စစ်အတိုင်းဝိုင်းကသုံးသပ်ပါတယ်။အခုဒီလိုက်စားတာကတော့ဟိုဗိုလ်ကြီးလောက်ကဆပြီးတော့မှဒါဟိုမင်းအောင်လိုင်ကြီးကတော့အားလုံးကတော့အာဂရီနဲ့မလုကင်းပါဘူး။မလုကင်းတဲ့အတွက်ဒါအာဂရီလိုက်စားမှုတစ်ခုတည်းနဲ့တော့မဖြစ်နိုင်ဘူးပေါ့နော်။ကျန်တဲ့သောမီကပုံမာတွေပါရပါမှာပေါ့သောမီကပုံမာတွေပါမယ်ပြီးတော့သူတို့ချင်းချင်းမှာကျွန်တော်တို့မသိနိုင်တဲ့ညီစွန်းမှုတွေရှိနိုင်တယ်လို့တော့ယူဆတယ်အဲ့ဒီအတွက်ဒီလိုမျိုးပြင်းပြင်းထန်ထန်ပြစ်ဒဏ်ပေးလိုက်တယ်လို့တော့ကျွန်တော်အနေနဲ့မြင်တာပေါ့စစ်ကောင်စီဝင်လည်းဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းမွန်းမြင့်ထွန်းဟာမြန်မာနိုင်ငံယင်းနှီးမြှုပ်နှံမှုကော်မရှင် MIC ကုံတယ်မှုနဲ့ကုံစီစီးဆင်းမှုမှန်ကန်မြန်ဆန်ရေးဘိုးကော်မတီနဲ့နိုင်ငံခြားငွေကြီးကြပ်ရေးကော်မတီ FESC မှာဥက္ကဋ္ဌတာဝန်တွေထမ်းဆောင်စဉ်အတွင်းမှာပုတ်ကိုရေးအကျိုးမြတ်ရအောင်ဆောင်ရွက်ခဲ့မှုတွေကိုနိုင်ငံတော်တစ္ဆာဖောက်ပြမှုအပါအဝင်ပုံမှန်တွေတပိအခုလိုအရေးယူခဲ့တာပါပြည်သူကရွေးချယ်တင်မြှောက်ထားတဲ့အယတားဆိုးရွားကိုမဲမတမာမှုတွေရှိတယ်ဆိုတဲ့စွပ်စွဲချက်တွေနဲ့အာဏာသိမ်းယူခဲ့တဲ့စစ်ကောင်စီဟာ LD အစိုးရအဖွဲ့ဝင်တွေနဲ့သူတို့ကိုစန့်ကျင်သူတွေကိုအရေးယူရမှာသေတမ်းထောင်ဒဏ်နှိမ့်ရှေ့တာမကပိုင်ဆိုင်မှုတွေကိုပါသိမ်းယူတဲ့အထိပြုလုပ်ခဲ့ပါတယ်ဒုတိယဗိုလ်ချုပ်ကြီးအောင်မိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ဟောင်းရန်အောင်စိုးတို့ကိုဆွဲဆိုထားတဲ့အမှုတွေရပိုင်ဆိုင်မှုတွေကိုပါချိတ်ပိတ်သိမ်းယူရမှာဖြစ်ပေမဲ့စစ်တရားရုံးကနေအမိန့်ချတာဖြစ်တာကြောင့်ပိုင်ဆိုင်မှုတွေသိမ်းမသိမ်းကိုတော့စစ်ကောင်စီဘက်ကတေချာရှင်းလင်းကြေညာတာတော့မရှိသေးပါဘူး။ဒါအပြင်သူတို့ကိုအချင်းထောင်နဲ့ပို့မပို့ဆိုတာလဲတေချာမသိနိုင်တာကြောင့်အခုလိုပြစ်ဒဏ်ဟာပြစ်မှုနဲ့မမျှပဲလျော်နေနေတယ်လို့သုံးသပ်မှုတွေလည်းရှိပါတယ်။မိုးမြင့်ထွန်းမျိုးဆိုတာကတေချာပေးလိုက်တဲ့အမှုပါအဲမဲ့သူတို့ချင်းချင်းကြသေးတာမပေးပါဘူးဟုတ်လက်တကျုံးပဲလက်တကျုံးဆိုတာလေအချိန်တစ်ခုဖြတ်တန်းပြီးလို့ရှိရင်ခုနကလိုပဲကြံထုတ်လိုက်မှာပါပဲနော်အလောက်မှဒါကဟိုတရားဥပဒေကြောင်းရစနစ်တကျကျွန်တော်တို့ပြည်သူလူထုကိုရှေ့ပေါ်မှာချပြဆွေးနွေးကျွန်တော်တို့စီရင်ဆုံးဖြတ်တာမဟုတ်ပါဘူးဟုတ်ဒါကတခုတော့စစ်ကောင်စီရဲ့ဒါဒီအနာသုံးရက်ကိုကင်ထားတဲ့အောက်မှာစီရနာရှင်စနစ်ရဲ့သဘောတော်ဝအတိုင်းကိုကျွန်တော်တို့တသက်တကျွန်းချလိုက်တာဒုတိယဗိုလ်ချုပ်ကြီးဟောင်းမိုးမြင့်ထွန်းဟာကုမ္ပဏီတွေစီကနေတစိုးလက်ဆောင်တွေရယူခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်ဒါအပြင်မြန်မာနိုင်ငံယင်းနှိမ့်မြုံနှံမှုကော်မရှင်ဥက္ကဋ္ဌဟောင်းဟာအရက်ဖက်စီးပွားရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်ခဲ့တယ်လို့လည်းစစ်ကောင်စီကဆိုထားပါတယ်
ဒါကြောင့်လဲသူ့ရဲ့လက်ယုံဖြစ်တဲ့ကုံတယ်မှုနဲ့ကုံစီစီးစင်းမှုမှန်ကန်မြန်ဆန်စေဘိုးကောမဒီဝင်ဘုံမှုချုပ်ဟောင်းရန်အောင်စိုးကိုလည်းအနည်း20နဲ့ညီမျှတဲ့ထောင်ဒဏ်တစ်သက်တစ်ကျွန်းချမှတ်လိုက်တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါတယ်။စစ်တပ်ထိပ်ပိုင်းဆိုင်ရာအရာရှိကြီးချို့နဲ့နေဘက်ဆိုင်ရာပုဂ္ဂိုလ်တို့ဟာယာရုနဲ့လုံပိုင်ခွင့်ကိုအသုံးပြုပြီးကိုဂျိုးစီဝါရှာဖွေမှုတွေကြောင့်ယာရုကနေအနာပေးခြင်းနဲ့အတူထိရောက်တဲ့အရေးယူမှုတွေပြုလုပ်နေတယ်လို့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မင်းအောင်လိုင်းကပြောဆိုထားပါတယ်။ဒါပေမဲ့တစ်ဖက်မှာတော့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်ရဲ့တာသမီတွေကတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစီးပွားရေးလုပ်ပိုင်ခွင့်တွေများစွာရရှိထားပါတယ်။